Hello, alo mọi người vào. Phố Mạch Ngang này, chú tôi vào đây. Sau đó, chúng tôi Ligu đi cùng số này, giờ này, bây giờ tôi đã Newcastle của chúng tôi này. Sau đó, nào sớm buổi sáng này, bọn chúng tôi đã xem số này. Giờ này, Macau này buổi này, Sapa này, giờ này, cái này, bây giờ, hôm nay nó, ví dụ như, chúng tôi đã Uzuki, Rishali, Sano, nó cũng tuy nhiên rồi, Ligu đi cùng này này, bây giờ Rishali, Sano mà tuy nhiên ví dụ cái này, Newcastle thì chỉ đi cùng con tuy nhiên này, nó, cái này là chúng tôi Julian này, cái cú sút này mình mà giờ này cú này về. ตัวนี้ดาวนิวคาสเซิลสปาร์กคลีนชีทมาปีเกือบกว่าเยอะสรุปลีกูดูกูบอลนี่เนี่ยมาจันทร์รู้สปาร์กลุยออมเลยดิสปาร์กเนี่ยเป็นตัวพิโรสปาร์กชี้อะไรจันทร์รู้กูเข้าหน้ามาทำอะไรสปาร์กเนี่ยประเดี๋ยวเขาดีพิเศษเขาดีพิเศษชีบวยที่นี่จันทร์รู้จีไลน์สปาร์กบวยที่นี่จะเซฟน้องไปมาตัวนี้ดาวเช้าสรุปไทม์เบ็ดเด็ดปะเนาะจันทร์รู้แต่ยังเป็นตัวนาวรีบวยเบ็ดแทนนี่ที่เรามาเริ่มมือดีเนี่ยโอ้ยอะไรดีอะจันทร์รู้จีดาวเ
ါနေတဲ့ပွဲစဉ်ဒီမှာအဆင်ပြေအောင်ကစားတယ်။ Christian Romero တို့မပါတဲ့ပွဲစဉ်ဒီမှာဆိုရင် Emerson Ryan တို့နဲ့အဆင်ပြေအောင်သူတို့ကစားတယ်။ Quinn Lee မှာ Papi Sa တို့ဘာတို့ပေါ့နော်ဒီမပါနေတဲ့ပွဲစဉ်ဒီမှာဆိုရင်အဆင်ပြေအောင်သူတို့ကစားနိုင်တယ်။ Lucas Sou တို့ဘာတို့ဆိုလို့ချင်းလည်းပဲ Number 10တို့နေရာမှာကစားတာတွေကိုဘာတွေကိုအကုန်ကောင်းနေဗျာ။သိတယ်မလားဆိုတော့ဒါကြောင့်မလို့လက်ရှိစပါးရဲ့အနေထားကရှေ့ပွဲစဉ်ဒီမှာ performance ကြီးကောင်းရတဲ့သူကရလက်ကောင်းမစွန်းဆောင်နိုင်တာဒါပေမဲ့လို့ပေါ့နော်ကွင်းလယ်မှာအဲ့ဒီဘာပီစားလို့ဘာလို့ပါလာတာကဘီဇူမာနဲ့ဘာပီစားရဲ့အတွေ့ကတော်တော်ကြီးကိုကျွန်တော်တို့ကောင်းတာအရင်တုန်းကတော့ဒီပေါ့နော်ဘီဇူမာရဲ့ဘေးမှာကျွန်တော်တို့ဒီလူဆယ်စုကိုထည့်တဲ့ကထည့်တယ်မဟုတ်လို့ရှိရင်ကျွန်တော်တို့ဒီဝါဘီယာတို့ဘာလို့လို့ကစားမမီတွေကိုကျွန်တော်ထည့်ပြီးတော့ကစားတဲ့အခါမှာအဆင်ပြေပြီမဲ့လို့ပါပီစားပါတဲ့လောက်ထိတော့ကျွန်တော်တို့နေတဲ့ performance မပြနိုင်ဘူးပေါ့နော်။အဲဒီကစားမပြန်ပါလာတဲ့ချိန်မှာစပါရဲ့ကွင်းလေကြီးကတအားကိုလှုပ်ဖြစ်သွားတယ်။ဆိုတော့ပါပီစားပါလာပြီဆိုတဲ့နေသားမှာဘီဇူမာကိုရိုင်းရဲ့စီကနေလဲ progressive carries တွေကျွန်တော်အများကြီးတွေ့ရတယ်။၃ရောက်တရောက် high pressure အောက်မှာကျွန်တော်ဘောလုံးမပြတ်အောင်ပေါ့နော်။ဒီ progressive carries လှုပ်သွားတာမျိုးတွေနော်ကျွန်တော်တီတီငင်ငင်နဲ့ဘောလုံးပေးမှုလှုပ်သွားတာမျိုးတွေအမှားအရန်နေသွားတာမျိုးတွေဆိုဒါတွေတခြားတွေ့ရတယ်ဗျာ။ဆိုတော့တိုက်စစ်မှာဆိုလို့ချင်းလည်းဆွန်ဟောင်မင်းကဒီယာဒီမှာတအားကိုကောင်းနေတယ်ဗျအထူးသဖြင့်ပြီးခဲ့တဲ့ယာဒီကတော့ဘောနော်ဆွန်ဟောင်မင်းရဲ့အကန်းကန္နာတွေကပြီးသွားပြီလို့ကျွန်တော်မြင်ခဲ့ကြတာပြီးခဲ့တဲ့ယာဒီကကောင်းမှာမကောင်းတာဆွန်ဟောင်မင်းနေတယ်တော်တော်ကိုသူတိုင်ပတ်သွားတယ်ဗောနော်ဒါပေမဲ့လို့ဒီယာဒီမှာအခုလိချင်းညူကာဆန်ရဲ့ပွဲမှာဆိုလို့ချင်းသူလက်ဖွင့်မှာကစားလာတယ်ဗျပုံမှန်ပွဲစဉ်တွေအများသူရီရှာလီဆန်တို့ဘာလို့မပါတဲ့ပွဲစဉ်တွေဒဏ်ရာရတဲ့ပွဲစဉ်တွေမှာသူတိုက်စစ်မှုဖြစ်သူဝင်ကစားတယ်ဘာမှန်ကျွန်တော်တို့နေအပြစ်ပြောစရာမရှိဘူးလက်ရှိမှာလဲလက်ဖွင့်မှာသူကစားသွားတယ်ဘာမှန်ပြောစရာဒီပေါ့နော်အာနေချက်ဆိုတာမရှိဘူးတကွင်းလုံးပတ်ပြီးတယ်เนาะကျွန်တော်ဒီကြားတဲ့နေရာတိုင်းတံပြန်သူလဲတံပြန်เนาะကျွန်တော်နေဒီထရီပီယာကိုကောင်းကောင်းတုတ်ခါပြီးတော့တာဘေချမ်းကနေပြီးတော့ထရီပီယာဆိုဒီနေပွဲတင်မှာဘာမှန်ကိုမလုံနိုင်တာဒီလက်တိုက်စစ်လိုက်ပါတဲ့နေရာမှာပဲဖြစ်ဖြစ်เนาะဒီဆွန်ဟောမီကို defense လုပ်တဲ့နေရာမှာပဲဖြစ်ဖြစ်ဘယ်လိုမှန်ကိုတားဆီးနိုင်သွားမရှိဘူးထရီပီယာအနေနဲ့ဒါကြောင့်ပေါ့နော်ဒီမှာဆွန်ဟောမီကတော်တော်လေးကိုကောင်းနေဒီဒီပွဲတင်မှာကစားသွားတာဆိုတော့ဒီတရားဒီလိုအနေထားနဲ့လေစွန်ကတော်တော်ကိုကောင်းနေတာကလူဆက်စကီဆိုလို့ချင်းလည်းပဲနံပါတ်10ကိုဝင်ပြီးတော့ကစားတယ်ပြောစရာမလိုဘူးဗျာညာချမ်းမှာ Brandon Johnson တို့ပါလို့ဆိုလို့ချင်းတော့တိုင်ထိခဲ့တဲ့အလုံးတွေတိုင်ပေးကတ်ထွက်သွားတဲ့အလုံးတွေကြောင့်သူတို့ဂိုးမရခဲ့တာဆိုတော့စပါးကပေါ့နော်ကျွန်တော်တော်တော်ကိုအချိန်ကြီးကောင်းအောင်ကစားနိုင်တာဆိုတော့သူတို့ရဲ့ဥတီချက်တွေကျွန်တော်မြင်နေရတယ်ကစားဟန်တွေကျွန်တော်ပေါ့နော်အချိန်ကာလတော်တော်လေးအတိုးတွေမှာသူတို့လှုပ်ပြထားနိုင်တယ်ဒါကြောင့်စပါးကနောက်ပိုင်းပွဲစဉ်တွေမှာလည်းသူတို့ဒီရလက်တမကောင်းရင်မကောင်းပဲ performance ကကျသွားခြင်းမရှိဘူးပေါ့အခုလက်ရှိမှာပါပီဆာတို့ပြန်ပါလာတယ်ရိုမဲရိုတို့ပြန်ပါလာတယ်နောက်ပြီးလို့ရှိရင်ကျွန်တော်ဥဒိုဂီတို့ပြန်ကောင်းလာတဲ့အနေအထားမျိုးတွေမှာစပါးကလက်ရှိရလက်တီကျွန်တော်ပြန်ရလာပြီမြန်နျူကာဆယ်ဘာမှန်ကိုမလုံနိုင်ခဲ့ဘူးနျူကာဆယ်ဘာမှန်ကိုထူးထူးခြားခြားမလုံနိုင်ခဲ့ဘူးဗျာတိလာနောက်ပထမပိုင်းမှာဖြစ်ဖြစ်ဒုတိယပိုင်းမှာဖြစ်ဖြစ်ဘာမှန်ကိုမလုံနိုင်ခဲ့တာဆိုတော့ဒုတိယပိုင်းမှာတော့စပါးရဲ့ဘက်ကသူတို့တွေပေါ့နော်တစ်ချိန်လုံးကြီးတိုက်တာမျိုးမဟုတ်တော့ဘင်းနဲ့နျူကာဆယ်ဆီကကျွန်ထွက်နျူကာဆယ်ကသူတို့ကိုဒီကွင်းတွဲလောက်ဖိအားပေးလာပြီးတော့ကျွန်လာတဲ့အလုံးတွေကိုပဲသူတို့အသုံးချတော့တာ။နော်အသုံးချလိုက်ပြီးတော့ညူကဒီစပါးအနေနဲ့ကွင်းလေကိုပို့ပြီးတော့ကွင်းလေတန်းကိုသူတို့ပို့ပြီးတော့မာကြောင်းအောင်လုပ်တယ်။ကွင်းလေသူတို့ရဲ့ဘာလို့ဒီ defensive third zone ရဲ့အစွန်အားကိုရောက်လာပြီးဆိုတာနဲ့ aggressive ဆန်ဆန်သူတို့တွေဖိအားပေးတယ်။အဲအဲ့ချိန်မှာကျွန်တော်ဘောလုံးတွေကညူကာဆင်နောက်ကိုပြင်ပြင်ရောက်သွားတာအဲ့လိုမျိုးတွေကနေတဆင်ဒီတွားဖို့ကျူးပန်းခဲ့ပြီးတော့အဲ့ဒီနောက်ပိုင်းပေါ့နော်သူတို့ပွဲကိုလုံးဝအပြည့်အဝထိန်းချုပ်လိုက်ပြီးဆိုတဲ့နေထားကနေညူကာဆေကဘာမှမလုပ်နိုင်တော့တာပဲเนาะညူကာဆေကကျွန်တော်ဒီနေ့ပွဲတင်မှာဂေါ်ရန်တို့လည်းဘာမှမဟုတ်ဘူးเนาะအမီရွန်တို့လည်းဘာမှမလုပ်နိုင်ဘူးကွင်းလယ်မှာကျွန်တော်တို့နေဒီဂိမ်းမရက်စ်တို့ဘာလို့တော့အဲ့လောက်ထိပေါ်ခဲ့တာမျိုးမဟုတ်ဘူးယာเนาะဆိုတော့ဒါကြောင့်ညူကာဆေနေနဲ့ကျွန်တော်ကြည့်ရင်တပွဲလုံးကဘာမှကိုမလုပ်နိုင်တာညူကာဆေနေနဲ့ပေါ့เนาะဆိုတော့ညူကာဆေလိုမျိုးကျွန်တော် physical အရန်အားကောင်းပါတယ်เนาะပြီးလို့ရှိရင်ကျွန်တော်တို့ဒီ aggressive အရန်ဖြစ်လုံးပါတယ်နောက်တန်းအရန်မာလုံးပါတယ်ဆိုတဲ့အသင်းတော်မှာမင်းစပါးနဲ့တွေ့တာစပါးဘလောက်ကောင်းတယ်လဲကျွန်တော်တို့ကောင်းကောင်းတွေ့နိုင်တယ်ဗျာဒါကြောင့်လက်ရှိလို့ဒီမှာစပါးအနေနဲ့ပေါ့เนาะဒီနေ့ပွဲစဉ်ကစားသွားတာကတော်တော်ကိုကျွန်တော်နေချီးကျူးဖို့ကောင်းတယ်။နော်တော်တော်ကိုကျွန်တော်ချီးကျူးဖို့ကောင်းတယ်ဆိုတော့ရှိလာမယ့်ပွဲစဉ်တွေမှာသူတို့ဘယ်လောက်ထိနော်လှုပ်ပြနိုင်မလဲပဲကျွန်တော်တို့ကြည့်ရတော့မယ်။ညူကာဆယ်ကတော့ဒါပြီးရင်သူတို့ချန်ပီယံစ်လိပွဲစဉ်ရှိနေသေးတယ်။
not to go time penny, you know. So Richard Lee sent on one goody by doing a Richard Lee sent to a lay. The doctor of college, you know, beyond the Valleys or the Richard Lee sent the neighbor, not to know the Sabago Yagrega, the Gumuin and Chavia. Pigre Yadi Guri body doing a So, Dinyama Newcastle, Baga, Kuduma, Gatro Gunyana, the Martin Dubragaga, Nia Yurari, Sompia Chedi, Tamari, Bono, Sompia di Tamari, Tinibo, my again, Christian Rumeru, Gatrogu, can count what I mean. Digo, Galawal Sam Gu Julung get it, no, the Awaga Tigate Yaga, Medicate, me, I mean, Tarsh of Niyama, Tiwa Mua. I don't let it out, Tabarabia. She was in the matter, Elu challenged the Triga Bibi, Critty Romero to talk and count the Tila, no? So, how me alone to let no Pinadillo Rom team, but on his Dubraga Tita Matigate and Nim Tamuvia, and Medu shown be so there, Kanjamao Sabaya Wawa Nugase, Bagalaka like that Nitama she, Tila. Again, I don't want Tita Luigi Rom Tingu. No Romero let me and Nigam Tigalu can count on as well. Christian Romero, ye, a chini got the dog who sued me, Elu challenged me, got the dog who tied him to Pioru Yare. နောက်ဆိုတော့ဒါပေမဲ့ပြောရင်ကခရစ်စတီယန်ရိုမေရိုနေနဲ့ပြန်ရောက်လာပြီးတော့စပါးရဲ့နောက်တန်းကိုသူအကောင်းဆုံးပြန်ပြီးတော့ဒါအားဖြစ်ပြီးနိုင်တယ်ပေါ့ဗျာနော်ဥဒူဂီတို့ပက်ထရူပူရူရူဆိုလို့ရှိရင်လည်းပဲကျွန်တော်လက်ရှိစပါးရဲ့နောက်တန်းမှာဒက်ဖန်နေမှရလေကျွန်တော်အဆင်ပြေတယ်လို့အချက်ကြီးမှန်သွားတဲ့နေရာမှာဆိုလို့ရှိရင်လည်းအများကြီးအထောက်အကူပြုနိုင်တယ်ပေါ့နော်ကျွန်တော်တို့ဒီမှ
ားတယ်เนาะ Champions League မှာပဲ Champion League ကတော့သူတို့ဟာတော်တော်ကိုခက်ခဲတဲ့မရဏအုပ်စုတွေကိုရောက်နေတာကြောင့်တိတ်မပြောကြတာဒါကလက်ခံလို့ရသေးတယ်ဒါပေမဲ့လို့ Premier League မှာပြီးခဲ့တဲ့ຢာဒီကတော့ဟုတ်မနေဘူးပြသူတို့ຢာဒီစကလေးကတိုင်ပတ်တာဗောနော်ຢာဒီစ5ပွဲလောက်ထိကိုသူတို့ဒီတိုင်ပတ်တာဆိုလက်ရှိမှာသူတို့ဒီຢာဒီမှာသူတို့တော်တော်တိုင်ပတ်နေတာတကယ်တမ်းပြောလို့ရင်ဒါပေမဲ့လို့ဒီနီပြပြတဲ့ Eddie Howe နဲ့ပတ်သက်လို့တိတ်ပြီးတော့ဘာမှမပြောကြဘူးเนาะဒီ English Pundit တွေသိတယ်မလားเนาะ English Media တွေစီကဘာလို့လဲအကျိုးမှမရှိတာဗျာ Newcastle အကြောင်းပြောဘူးသူနားထောင်မလဲသိတယ်မလားအဲ့လိုမျိုးဆိုတော့ Newcastle တော်တော်တိုင်ပတ်နေတာကိုဘယ်သူမှမပြောကြဘူးဘာကြောင့်လဲဆိုတော့ Newcastle နဲ့ Everton ကို3ခုပြည့်ရှုံးတာเนาะ Newcastle ကို 4-1 နဲ့ကျွန်တော်တို့ရှုံးတာသိတယ်မလားเนาะဆိုတော့ဘုံမောက်ကို 2-0 နဲ့ရှုံးတာအင်းဒါတွေကြည့်ကြည့်လိုက်လို့ရှိရင်เนาะဘာမှအခြေအနေမကောင်းဘူးဗျာရှေ့မှာကျွန်တော်တို့ဒီဝူပန်ဟန်ဒန်ကို2-0စီတေးကြခဲ့တာတော့မှဒီကောင်တွေမင်းတော်တော်ကြီးကိုကန်ကောင်းလို့သိရမလားဆိုတော့အဲ့ဒါကြောင့်ဘောတော့လည်းရှိလို့တော့ဒီမှာဆိုလို့ရှိရင် Newcastle နဲ့ပတ်သက်ပြီးတော့ဒီယာဒီမှာတော်တော်ကိုတိုင်ပတ်နေတယ်လို့ကျွန်တော်တို့ပြောလို့ရတယ်16ပွဲမှာသူတို့6ပွဲတိသူတို့ရှုံးနေဗျာเนาะဒီ9ပွဲဆိုလို့ရှိရင်သူတို့10ပွဲပဲကျွန်တော်တို့ရာသေးတာဆိုတော့ဒါကအခြေအနေကောင်းနေတယ်တဲ့မှာမပါဘူးတကယ်တမ်းတွေးကြည့်ရင်တိုက်စစ်ကတော့ဂိုးတွေကရတာပဲ33ဂိုးလို့16ပွဲမှာ33ဂိုးကြီးရထားတယ်ဆိုတာထိတ်ဆုံးကအဆင့်တက်ကလီဗာပူးသင်းနဲ့တောင်မှကျွန်တော်တို့အနေနဲ့3ဂိုးပဲကျွန်တော်တို့ကွာတယ်ဗျာဒါပေမဲ့ခန်းစစ်က22ဂိုးကြီးပေးထားရတယ်အမှန်ကျတော့သူတို့အလောက်မရဘူးအခုလိုလိုတဲ့မှာလည်းအဆင့်ခွန်ပါဗျာဒီတယ်မလားကြောက်ပါတော့ဒီဒဏ်ရာပြဿနာတွေဘာတွေဆိုတာလဲအများကြီးတက်ဆိုင်မှုတော့ရှိတာပါသို့တော်လည်းပဲဘယ်သူမှ Newcastle နဲ့ပတ်သက်ပြီးတော့တိုင်ပတ်နေတာနော် Chelsea နဲ့ပတ်သက်ပြီးတော့တိုင်ပတ်နေတာကိုဘယ်သူမှမပြောကြဘူးဘာလို့လဲဆိုတော့ဘယ်သူမှစိတ်ဝင်စားမဲ့နေထားမှလည်းရှိမနေဘူးမဟုတ်လို့တခြားအသင်းတွေကိုကျွန်တော်ကြည့်ကြည့်လေမင်း English Pundit တွေရဲ့ဘက်ကမင်းအမှန်ကန်ပြောတာလေးတွေနော်သိရမလားဆိုတော့ကြောက်စပါးကတော့ပေါ့နော် Newcastle ကိုဘာမှလုံးလို့မရအောင်ကိုကျွန်တော်တို့နေတာဆွမ်းဆောင်နိုင်ခဲ့တယ်လို့ကျွန်တော်တို့ယူဆတယ်အဖက်ဘက်ကအသာစီးရခဲ့တယ်ဗျာ counter attacking မှာကျွန်တော်တို့ကြည့်ကြည့်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တကယ position game ကစားတာပဲကျွန်တော်တို့ကြည့်စပါးဟာ Newcastle တဲ့မကောင်းခဲ့တာပါတစ်ချက်မှမရှိဘူးကံမကောင်းတာကဒီကောင်ဒီ clean sheet ရမယ်ပွဲမှာ clean sheet မရခဲ့တာပဲเนาะအဲကြောင့်လောဒီမှာစပါးကတော့ဒီယာဒီမှာတော်တော်ကိုကြည့်ရတာတန်တဲ့အသင်းထဲမှာပါတယ်လို့ကျွန်တော်တို့ပြောလို့ရတယ်သူတို့အသင်းရဲ့ပွဲတင်ကိုကြည့်ရင်အမြဲတမ်းပြည့်သက်တွေတွေတည်တယ်မလားဒီဖြောပြင်းမှုပိနေနေတယ်မှာပါတယ်ဗျာသူတို့အသင်းရဲ့ပွဲတင်ကိုကြည့်ရင်လောက join full ဖြစ်နေတယ်တည်တယ်မလားဒါပေမဲ့လို့ Newcastle ဒီနေ့ပွဲတင်မှာဘာမှမလုပ်နိုင်ခဲ့ဘူးဆိုတော့ညီကတို့နေရောဒီပွဲစဉ်နဲ့ပတ်သက်ပြီးတော့ဘယ်လိုမြင်ကြလဲစပါးတို့ Newcastle တို့ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ဆွေးနွေးကြပါအားလုံးကိုကျေးဇူးများရှင်ပါတယ်